အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့နေဆိုင် tutorial နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီဗီဒီယိုမှာဆိုရင် Adobe Premiere မှာ Mirror ဆိုတဲ့ effect ပုံစံမျိုးဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်နေလုပ်ပြပေးမှာဖြစ်တယ်ပေါ့နော်။ Man ပုံစံ effect မျိုးတွေဘယ်လိုမျိုးလုပ်ရမလဲဆိုတော့လုပ်ပြပေးမှာပဲဖြစ်ပါတယ်။ဒါဆိုရင်ဘယ်လိုမျိုးပုံစံလုပ်မလဲဆိုတော့ကျွန်တော်နမူနာဗီဒီယိုလေးကိုကြည့်ကြရအောင်။ခုတွေးမြင်သွားတဲ့အတိုင်းပဲဒီလိုဗီဒီယိုပုံစံမျိုးကိုဘယ်လိုမျိုးလုပ်ရမလဲဆိုတော့ကျွန်တော်နေလုပ်ပြပေးမှာပဲဖြစ်ပါတယ်။ပထမဆုံးအနေနဲ့ကျွန်တော် footage တစ်ခုကိုကျွန်တော်တိုင်းလိုင်းလေးကိုဆွဲထည့်လိုက်မယ်။ပြီးတဲ့အခါမှာ effect တွေကိုလာမယ်။ effect တွေမှာကျွန်တော်က mirror ဆိုတဲ့ဟာကိုနှိပ်လိုက်မယ်နော်။ဒီ effect ကိုကျွန်တော်ဗီဒီယိုတွေကိုဆွဲထည့်လိုက်မယ်။ဆွဲထည့်ပြီးတဲ့အခါမှာ effect control တွေကိုလာမယ်။လာပြီးတဲ့ကျွန်တော်ဒီ refreshing angle ကိုပေါ့နော်ကျွန်တော်တို့ပထမဆုံးအနေနဲ့ကျွန်တော်တို့ကြိုက်လောက်ထားလိုက်ရတဲ့ဒါပေမဲ့ကျွန်တော်လုံးဝပုံစံမျိုးနဲ့ဆိုရင်တော့ကျွန်တော်90လောက်ထားလိုက်မယ်။ဒီအနေထားဖြစ်မယ်။ပြီးတဲ့အခါမှာဒီနေရာမှာကျွန်တော်တွေ့ရမယ်ပေါ့နော်။သူ့ရဲ့ratio တွေပေါ့နော်ကျွန်တော်ဒီညမှာ1080ကိုကျွန်တော်ကအောက်ထိဆွဲချလိုက်မှာပေါ့နော်1080ကိုကျွန်တော်ကနန်းပေးကြည့်လိုက်မယ်ဒီနေထားလောက်ထားလိုက်မယ်ပေါ့နော်ပြီးတဲ့အခါမှာကျွန်တော်တို့ကဒီတာပေါ့နော် -90 ကိုပြန်ထားမယ်ဘာလို့လဲဆိုတော့ကျွန်တော်တို့ပြောင်းပြန်နေထားပြန်လိုချင်တဲ့အတွက်ပေါ့နော်အပေါ်အောက်လိုချင်တဲ့အတွက်ကျွန်တော် -90 ပြန်ယူတယ်ပြီးတဲ့အခါမှာကျွန်တော်ဒီတာကိုအပေါ်ဆွဲတင်မှာပေါ့နော်ပေါ်ဆွဲတင်သွားတဲ့အခါမှာဒီလိုနေထားရလာမှာဖြစ်တယ်ပေါ့နော်โอเคဒါဆိုရင်ဒီနေထားရလာပြီကျွန်တော်ကြိုက်တဲ့နေထားပေါ့နော်ဒီနေထားလေးရပြီဆိုတော့ဒါဆိုအဆင်ပြေသွားပြီနှစ်ဖက်မြင်ရတဲ့ပုံစံမျိုးဖြစ်သွားတယ်ရပြီဆိုပေမဲ့ကျွန်တော်ကနောက်ထပ်ပေါ့နော်ပို့ပြီးတော့ဆန်းလေးဖြစ်သွားအောင်လို့ကျွန်တော်တို့က rotate ကြီးလုပ်လိုက်ရတယ် rotation လေးနဲ့တုံးမယ်ဒီလိုမျိုး base စောင်းလေးပေါ့နော်ကျွန်တော်ထားလိုက်မယ်ပြီးတဲ့ခါမှာကျွန်တော် scale မှာဝင်ပြီးတော့ပေါ့နော်ဒီလိုဆွဲပြီးတော့ကျယ်လိုက်မယ်ပြီးတဲ့ခါမှာကျွန်တော်တို့ဒီ position လေးတွေရွှေ့ပေးမယ် okay 128လောက်ကျွန်တော်ထားလိုက်မယ်โอเคဒါဆိုရင်တော့ဗောနော်ပို့ပြီးတော့ဆက်ဆံမပြားလေးပုံစံမျိုးလေးဖြစ်သွားပြီဗောနော်โอเคအဲ့ဒါဆိုကျွန်တော်တို့အနေနဲ့ play ကြည့်မှာဗောနော် play ကြည့်တဲ့ခါမှာဆိုရင်ဒီလိုဆက်ဆံပြားပုံစံလေးဖြစ်သွားပြီဗောနော်ဒါကတော့ကျွန်တော်နီလန်တစ်မျိုးဗောနော်နောက်တစ်ခုလည်းကြတော့ဗောနော်ကျွန်တော်တို့ဒီညာဗောဒီလိုပုံစံလေးဟာဆိုရင်ဗောနော်ပြောမယ်ဆိုရင်တော့ဒါရိုးတယ်ဗောနော်ဒီလိုတက်တက်ကြီးဖြစ်တယ်ဘာလို့စမ်းကျင်ဘက်ဆိုပေမဲ့ကျွန်တော်တို့ဒီညာနဲ့ဒီညာစမ်းကျင်ဘက်ဖြစ်နေတယ်ဒါပေမဲ့ကျွန်တော်တို့ကဒီညာကိုကြတော့ဒီလိုပုံစံနေထားပဲယူမယ်ဒါပေမဲ့ဒီနေရာကကြတော့ကျွန်တော်တို့ကဒီဘက်ခြံကိုပြောင်းမယ်အနေထားပေါ့နော်အဲ့ဒါကိုဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်အနေနဲ့ပြပြဖြစ်တယ်ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီတာကိုပေါ့နော် rotation နည်းနည်းလေးပြန်ပြီးတော့ဒီလိုထားလိုက်မယ် okay rotation okay ဒီနေထားပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေရာမှာနည်းနည်းလေး short မယ်ပေါ့နော်နည်းနည်းလေးပေးချမယ် okay ဒါဆိုရင်ကျွန်တော်ပြီးတဲ့ခါမှာဘယ်သွားမလဲပေါ့နော်okay ပြီးတဲ့ခါမှာကျွန်တော်ဒီ effect တွေကိုလာမယ် effect တွေမှာကျွန်တော်ကဘာကိုရှားမလဲဆိုရင်တော့ဗောနော် horizontal flip ပေါ့နော်အဲ့ဒါလေးကိုယူပြီးတော့ကျွန်တော်ကဒီ footage တွေကိုဆွဲထည့်လိုက်မယ် horizontal flip ကိုထည့်လိုက်မယ်ဆိုရင်ကျွန်တော်ကဒီတာလေးဗောနော်စမ်းချင်ဘက်ပြောင်းသွားတော့ကျွန်တော်တွေ့နေရမှာဖြစ်တယ်ဗောနော်အခုဆိုရင်တို့လားပုံစံခဏတော့ဒီနေရာမှာဗောနော်ကျွန်တော်ပိတ်ထားမယ်okay အရင်ဆုံးကျွန်တော်တို့ကပိတ်ထားလိုက်ဗောနော် horizontal flip ကိုကျွန်တော်အရင်ဆုံးပိတ်ထားမယ်ပိတ်ပြီးတာနဲ့ကျွန်တော်တို့ကဗောနော်ဒီတာကို select လုပ်မှာဖြစ်တယ်ဗောနော် masking လုပ်လိုက်မယ်ကျွန်တော်90%ထားလိုက်မယ်ပြီးတဲ့ခါမှာကျွန်တော်ဒီမှာဗောနော်mesh tool ယူပြီးဆိုရင်ကျွန်တော်တို့ကဒီနေရာနေပြီးတော့စဆွဲလိုက်ပါတော့ကျွန်တော်ဒီနေရာကနေစဆွဲလိုက်မယ်ဒီအလေတက်တက်ပေါ့ okay ဒီနေရာကတော့ရေးလို့မရဘူးဆိုတော့ကျွန်တော်ဒီတာကို10%ထားလိုက်မယ်ပြီးတော့ဒီအပြင်ထိပေါ့နော်ကျွန်တော်ထားပြီးတော့ဒီနေရာလေးပြန်ဆက်လိုက်မယ်ပြီးတဲ့ခါမှာ fit ပြန်ယူမယ်ဒီလိုနေထားဖြစ်သွားပြီပေါ့နော်ဒီလိုနေထားဖြစ်ပြီးဒါပေမဲ့မသိတာပြီးပြီကျွန်တော်တို့ကဒီ horizontal flip ကိုဖွင့်လိုက်တဲ့ခါမှာပိုသိတာအောင်ပေါ့နော်ဒါဆိုရင်ဒီဘက်တစ်ချက်ပဲပြောင်းတယ်ကျွန်တော်ဒီနေရာမှာမပြောင်းအောင်ပေါ့နော်ဒါကတော့ကျွန်တော် masking သုံးလိုက်တဲ့အတွက်ပေါ့နော်အကယ်၍မသုံးဆိုရင်တော့သူကတပြေးညီသွားနေမှာဖြစ်တယ်โอเคဒါဆိုရင်တော့ကျွန်တော်တို့လိုချင်တဲ့ပုံစံကိုရသွားပြီပေါ့နော်ပို့ပြီးတော့လည်းကြည့်လို့ကောင်းလာတယ်ပေါ့နော်စမ်းကျင်ဘက်စီသွားတာပေါ့နော်ဒါဆိုရင်ကျွန်တော် play ကြည့်လိုက်တဲ့အခါမှာဒီဘက်တိုက်ပေါ့စမ်းကျင်ဘက်သွားတယ်ပထမတစ်ခါကတော့ကျွန်တော်တို့အနေနဲ့ကတော့ဒါတပြေးညီရဲ့တူသွားတာပေါ့နော်ဒါမဲ့ကိုကြိုက်တဲ့ပုံစံမျိုးကိုလုပ်လိုက်ရတယ်ပေါ့နော်โอเคဒါဆိုရင်တော့ပေါ့နော်ကျွန်တော်ရဲ့ဗီဒီယိုလေးကိုကြိုက်နေတဲ့မယ်လို့မျှော်လင့်ပါတယ်ပေါ့နော်ဒါကတော့ Mirror effect ပုံစံမျိုးတွေပေါ့နော်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်နေလုပ်ပြပေးသွားတာပဲဖြစ်ပါတယ်ပေါ့နော်အခြားသော Mirror effect ပုံစံမျိုးတွေအများကြီးရှိပါတယ်ပေါ့နော်နောက်ထပ်ဗီဒီယိုသစ်တွေလည်းကျွန်တော်ဆက်ပြီးတော့လုပ်သွားအောင်မှာဖြစ်တဲ့အတွက်ပေါ့နော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ထားပြီးတော့ခေါင်းလုံးလေးကိုနှိပ်ထားခြင်းအဖြစ်ပေါ့နော်ကျွန်တော်တင်တဲ့ချိန်တိုင်းချိန်နဲ့တပြေးညီပေါ့နော်လေ့လာနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်